လူကြီးပိုင်းမှာမှာဒီလိုဗီဒင်ဂျာရီယာနတ်နဂါကိုယ်ဝယ်ယူကြည့်မှုတွေတော်တော်ကိုနက်နက်ဆိုင်ဆိုင်ကိုဝင်ရောက်ပြီးတော့မွေးဆေးဆွဲလို့ကိုဒီလိုဖြစ်နေကြတဲ့သဘောရှိတယ်ကျွန်တော်လေမောင်းမှုဆိုရှင်အင်ကြီးအမဲဝယ်တာလုံးဝမကြောက်ဘူးအင်ကြီးအမဲခံပြီးဝယ်လို့ရှင်တော့အဲ့ဒါတော့ဟိုပါလဲဟိုတက်မသက်စာဖောက်မှုလို့ပြောအောင်ねပြဿနာအကြီးကြီးတက်တာပဲအဲ့ဒီကတော့ငါကပဇာကပရိပရာဟိုပဇာကပရိပရာလက်ကပရိနဲ့ဆိုတာတကယ်စစ်မှုကျုံတွေပဲဖြစ်တာစီရာတိတ်တူမလုံရတာဘာမှမရှိဘူးလို့ပြောပြီးအာနာသိမ့်ခဲ့တဲ့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့ဗီဒင်ရရာအစီအမံတွေပေါ်ထားရှိတဲ့သူ့ရဲ့ယုံကြည်ယူသွတ်မှုတွေဟာတိုင်းပြည်စစ်တလင်းဖြစ်နေချိန်မှာတော့မှပဲဖုံးကွယ်မထားနိုင်ခဲ့ပါဘူးမင်းအောင်လှိုင်တဲ့ဤသူဗီဒင်ရရာတွေကိုအင်မတန်ယူသွတ်ကြတဲ့စစ်ဗိုလ်ချုပ်ကြီးတွေရဲ့စီမံခန့်ခွဲမှုအလွဲတွေအကြောင်းကိုအာနာဖီဇန်ရေးလှူရှာမှုစီဒီအမ်မှာပါဝင်နေကြတဲ့ကြီးရည်လေတက်အရာရှိတွေကအခုရုပ်သံဗီဒီယိုမှာပြောပြထားကြပါတယ်တော်လိုင်းအဖွဲ့တွေထက်လက်နက်အင်အားအပြတ်အသတ်တာလုံနဲ့တက်ကိုအုပ်ချုပ်ရတဲ့စစ်ကောင်းဆောင်တွေဟာလေရင်နဲ့ဘုံကျဲတိုက်ခိုက်ပြီးတက်ဖြတ်ဖို့အတွက်ကိုတော့မှပဲဗီဒင်ရရာတွေအတိုင်းစစ်ခိုင်းတဲ့အကြောင်းကိုမကြခင်ကမှလေတက်ကိုစွန့်ခွာလာတဲ့ဗိုလ်ကြီးဇေတူအောင်ကအခုလိုပြောပြပါဗျ။လေရင်တက်ခါနီးလို့ရှိရင်ဘယ်လိုပြောမလဲဆိုတော့ဒီဟိုဒီပေးလိုက်တဲ့ဟိုပါတော့ဒီတောက်ရမယ်အမြဲတမ်းတောက်ရမယ်ဆိုမှပေးထားတဲ့ကျွန်တော်ရေမန်းတွေရှိတယ်အဲနောက်ပြလို့ရှိရင်ကျွန်တော်တို့ဒီစစ်စစ်ရေးမှာသွားပြလို့ရှိရင်ကျွန်တော်တို့ဒီအာလူဒီတွေပါတယ်အဲ့လိုမျိုးအဲလေးမှာတင်သွားခိုင်းတာတွေရှိတယ်အဲနောက်ပြလို့ရှိရင်ကျွန်တော်တို့ဒီစနေသားနှစ်ယောက်အောင်လို့တက်ပါလို့ရှိရင်အဆင်မပြေဘူးဆိုတာမျိုးတွေရှိတယ်ဒီမှာအာမျိုးတွေပေါ့အတူတူအများကြုံပါတယ်ကျွန်တော်အဲ့ဒါတွေနဲ့ပတ်သက်လို့ရှိရင်နောက်ပြလို့လေးမှာကျွန်တော်တို့ဒီဂါထာတွေအဲလိုကတ်တာတွေရှိတယ်အဲဒီချက်တရားတွေပေါ့အများကြီးတုံ့ပြန်တယ်အဲ့အရာတွေကကျွန်တော်တို့ဒီလေးနေပါရေးစစ်စစ်ပါသွားမယ်ဆိုဆိုအဲ့ဖုံးဖုံးကြီးသွားပြီးလို့ရှင်ကျွန်တော်တို့ဘာလဲဆိုဟို inside wallet တွေဖောက်ပြီးရှင်အဲ့လိုမျိုးပါစက်ထဲထည့်ပြီးတော့မှအဲ့လိုရေးတောက်ခိုင်းရေးနဲ့မြူချခိုင်းတာတွေပေါ့အဲ့အရာတွေလည်းကျွန်တော်ခဏခဏကြုံစစ်ဗိုလ်ချုပ်ကြီးတွေဟာမဘာတဖုံးကြီးတွေနဲ့အဆင်ပြေသလိုလော်ကီအစီရင်အာတန်တဲ့တန်ဃာတော်တွေကိုလည်းလူသိရှင်ကြားအားကိုးကြတာပါတပ်ဖွဲ့ဝင်အင်အား4000လောက်ရှိတဲ့ရေတပ်ဟာစစ်ရင်ဒစီဝဲယူပိုင်ဆိုင်တဲ့အခါတိုင်းမှာပရိရရာနဲ့ခါရိုဘေးဖုန်ကြီးတွေရဲ့အစီအမံနဲ့သာလက်ခံလိရှိပါတယ်။ဂျုံကြီးကိုဝယ်မှုတွေရရာချီတာတွေတော့အများအမ်းရှိတယ်။တတ်တော်ဝင်တာတို့ဒီရေချပွဲတွေမှာတို့အများအမ်းမှာသူတို့ခါရိုဘေးဖုန်ကြီးရှိတယ်ဒီပရိရရာနဲ့သူ net ပူဇော်တာရေငကားပူဇော်တာရေငကားစာကြွေးတာမျိုးဒါမျိုးကြီးလောက်တာပေါ့။ဒါမျိုးတွေလောက်ပြီးတော့မှသူတို့ဒီအခမ်းအနားတွေအကုန်လုံးလောက်လိရှိတယ်။အဲရေတက်မှာကသူတခုခုအဲလူကြီးတွေကတအားကိုသူတို့ဘယ်လိုဖြစ်လဲတအားသူတို့trend ဖြစ်နေတာဟာဗါလဲဆိုရှင်ဥပခုတ်ပဲအဲတခုခုဆိုရင်တနင်္လာမှာသွားပြီးသူရှင်ဥပခုတ်လွတ်တာအဲ့တော့ရှင်ဥပခုတ်လွတ်တာတွေပါရှိတယ်ရှင်ဥပခုတ်လွတ်တဲ့အချိန်မှာသူတို့ကျွန်တော်တို့ကအဲ့မှာ grain တွေပိုင်းနဲ့ချကြပေါ့အဲ့မှာရှင်ဥပခုတ်ကကျွန်တော်တို့ရတီတီလဝစိတ်ကန်းတွေမှာအမှတ်သုံးရေတက်စိတ်ကန်းတွေမှာလုတ်တယ်ဟိုရတခဆိုရေတက်တင်မောင်းစိတ်ကန်းတွေမှာလုတ်တယ်နောက်ပြီးဒီမော်လမြိုင်ဘက်တီပါတွေမှာသွားလွတ်တာရှိတယ်အဲ့လိုသွားလုတ်တယ်ဆိုရင်မှာတခုတကသွားပြီးတော့ရှင်ဥပခုတ်ကိုအမှပဲဆန်ဒီပါအကုန်ကြခံပြီးတော့မလုပ်ရ။ဟုတ်တင်မောချင်းမှာလုပ်တယ်ဆိုတင်မောချင်းမှာပဲအဲ့လိုလုပ်ပြီးတော့ကားတွေပါတစ်ဆင့်ဆင့်တည်ပြီးတော့လွတ်ကြ။အဲ့တော့တခုခုပေါ့နိုင်ငံရေးအပြောင်းလဲဖြစ်တာတို့အဲ့လိုအကျက်တဲပြဿနာတို့ပါဖြစ်လာပြီးဆိုလူကြီးတွေကဘာအတန်လဲဆိုတော့ရှင်းဖို့ပဲလုပ်ကြ။ရှင်းဖို့ကတော့အဓိကတော့အောက်ကလူတွေကရည်စရာရဲလို့မဟုတ်ပါဘူး။အောက်ကလူတွေကပင်မန်းတာပေါ့။ဘောလူတွေကလွတ်အဲ့လိုရှင်းဖို့လုပ်ရည်တဲ့ချတစ်ခါလေကြတော့ဘယ်လိုဆိုအက်ဆီဒန့်တွေဖြစ်တာပေါ့။မပြုတ်ကြပြီးတော့ရှင်းဖို့ဖောင်တစ်ခုလုံးမြုပ်သွားတာပေါ့။စတီဖရိတ်နေပိုင်းနဲ့လုပ်တာလုပ်တော့တော့ဓမ္မဟံမိုးလေးရောအတွေ့အကြုံရှိရပေါ့ပင်လယ်သမုဒ္ဒရာရေပြင်မှာကျင်းပြတ်တတ်တဲ့နေထိုင်တဲ့တကူကြီးယဟန်ရှင်ဥပဂုတ်တဟာမနတ်ကိုနိုင်သူဖြစ်တယ်လို့ယုံကြည်ကိုးကွယ်သူတွေကယူဆထားပါတယ်ဒါကြောင့်ရှင်ဥပဂုတ်တရုပ်တုကိုဖောင်တစ်ခုနဲ့ရေပြင်မှာမျောချခြင်းဟာရေလန်းခေးဘေးအနေနဲ့ကင်းစေတယ်ဆိုပြီးအထူးသဖြင့်ပင်လယ်ရေလို့သားတွေကယုံကြည်ကြပြီးပူဇော်ပတ်သက်ကြတာပါဒါပေမဲ့လည်းထေရဝါဒပိဋကတ်စာပေတို့မှာအရှင်ဥပဂိုရာနဲ့ပတ်သက်ပြီးမတွေ့ရှိရဘူးလို့ပိဋကတ်စာတမ်းအကျော်မော်ဆရာတော်ကြီးတွေကထောက်ပြကြပါဗျ။နောက်ထပ်အနည်းဆုံးဥပမာပြရရင်အခုမြန်မာရေတပ်ကမုတ်တမဆိုတဲ့နာမည်နဲ့ပိုင်ဆိုင်ထားတဲ့စစ်ရေရင်ကိုတောင်ကိုရီးယားနိုင်ငံမှာတွားယူတော့ကဆိုရင်ဖုန်ကြီးကိုရွေးပြီးပင့်ခဲ့ရတဲ့အကြောင်းကိုကိုရိုင်းစီစဉ်ပေးခဲ့ရတဲ့အုတ်ခွဲတက်ချက်ကြီးကိုမြတ်မင်းသူကပြန်ပြောပြပါဗျ။ဟိုမုတ်တမတင်မောကိုတွားယူတော့ကိုရီးယားမှာပေါ့။အဲ့တော့ကိုရီးယားမှာအဲ့တော့အစင်လာရသူကဘုံကြီးပင့်ပြီးတော့အဲ့လိုပထန်းရွတ်ရတာပါပြဿနာက
အမှန်အဲ့ဒီဟာတွေကလောက်ဆရာမလို့သူကဒီတင်မောက်ကိုတဲလာခဲ့ရရသွားပင်းကိုရီးယားဖုန်းကြီးမရဘူးတဲ့ဘလောက်ယူဒီလဲဗမာဖုန်းကြီးမဗမာဖုန်းကြီးမရမရရအောင်ရှာပြီးတော့ဗမာဖုန်းကြီးကိုအမှကရိတ်နေနဲ့တဲပြီးတော့အမှတင်မောက်ပေါ်ရောက်အောင်တင်ပြီးတော့အမှဖုန်းကြီးကိုလည်းပေါ်ဘယ်လိုပြောမလဲဖုန်းကြီးကိုတင်မောက်ဆိုတော့သူကခက်တာဟိုမှာဘယ်လိုဖြစ်လဲဆိုတော့ကိုရီးယားမှာတောက်ကျင်းနဲ့ဝင်မွေဆိုရင်ရှူးလို့ဟဲလမက်တော့ဘာလို့မပိုင်လုံးဝဝင်လို့မရဘူးဖုန်းကြီးလည်းမရဘူးသူတို့အဲ့တော့ဘယ်လိုလုပ်လဲဆိုတော့ဖုန်းကြီးကိုဟဲလမက်နဲ့အသက်ငယ်အင်ဂျင်နဲ့အဲ့လိုဖနက်နဲ့အဲ့လိုစီးခိုင်းပြီးတော့အဲ့လိုဂရိန်းဂရိန်းနဲ့ပေါ့အဲ့လိုမပြီးတော့တရားနာကြတာမြန်မာရတဲ့အတွက်ဗီရင်ရရာတွေနဲ့ခါတော်ပေးလိရှိသူဟာရန်ကုန်မြို့တင်ငန်းကျွန်းကဖုန်းကြီးတစ်ပါးဖြစ်တယ်လို့ရတက်မှာ73နှစ်ကြာတာဝန်ထမ်းခဲ့တဲ့ကိုမြတ်မင်းသူကပြောပါတယ်တခါအာနာသိန်းစစ်ကောင်စီရဲ့စစ်တင်ရလက်နက်အင်အားအကောင်းဆုံးဖြစ်တဲ့ကြီးတက်ဟာလဲဗီဒင်ရရာအစီအမံတွေနဲ့စစ်တိုက်လိရှိတယ်လို့ CDM စစ်သားတွေကပြောပြကြပါဗျာ။မြန်မာနိုင်ငံမှာဘယ်လိုဖြစ်တယ်ဆိုတော့စကမ်းသိန်းနဲ့စကမ်းတိုက်နဲ့စစ်ကြောင်းထက်မဲ့စီရန်ထက်မဲ့ဆိုဒီအစီအရင်တွေလက်ပွဲအင်းနေဒီကျွန်တော်တို့ဒီအရာရှိတွေတော်တော်များများဆိုရင်ကျွန်တော်တို့ပူပြီးလုပ်ရတယ်ပေါ့။အင်းနေပါလေချက်လိုက်ဆိုပြီးတော့လေအဲ့ကျွန်တော်တို့ဒီကြီးကအင်းကြီးအုတ်ထုတ်ပြီးဒီထဲမှာကျွန်တော်တို့ဒီဖျားပုံတော်တွေနဲ့ဒီအင်းကွက်တွေကြီးပဲအကုန်လုံးပါအကောင်ကျွန်တော်ထည့်ရတယ်ဘ ෝජ ုတ်ခွန်တန်းစော်ထူးဟာလူများတည်စီနိုင်တဲ့လက်နက်ကြီးအမြောက်ပစ်ဖို့ကိုတရားရှိလုံပရိအကြီးကြီးလက်မှပတ်ပြီးတော့မှအမိန်ပေးလို့ရှိတယ်လို့စစ်ကောင်စီတပ်ထဲမှနှစ်ပေါင်း20တာဝန်ထမ်းခဲ့တဲ့ဘ ෝජ ီစင်ရောကပြောပါတယ်အမြောက်ပစ်ဖို့လေ122ဆိုတဲ့အမြောက်ဆိုတာတကယ်သူအများကြီးတည်စီတဲ့အမြောက်ဟုတ်လားနော်အတိုင်းမလုပ်တဲ့ဘ ෝජ ုတ်ကအောင်ကျွန်တော်တို့ကောင်တာမုံနော်ကောင်တာပရိမုံကျွန်တော်တကယ်ပရိကျွန်တော်တို့ပမာလူမျိုးတွေစိတ်တရားရှိလုံပရိကိုလက်မှကန်ပြီးတော့လေအမိန်ပေးတာလေသိလားကျွန်တော်ကဘယ်ကောင်းတဲ့ကြီးဆွပြောတယ်အမြောက်ကိုအများကြီးတည်စီမဲ့အမိန်ပေးမဲ့အမြောက်ပေးမဲ့ဟာကြီးတော့ဒီပရိလက်ကကိုင်းတော့မလုံးတဲ့မှုတော့ဒါကျွန်တော်တို့မြင်တာပေါ့နော်ဒါတချို့ဆရာတွေတော့ပေါ့လက်ကပရိဘူးပဇက်ကပရိပရာဟိုပဇက်ကပရိပရာလက်ကပရိနဲ့ဆိုတာတကယ်စစ်မှုချုပ်တွေပဲသိလားရှေ့တန်းထွက်တဲ့အခါဝတ်သားမစားဘူးအထိအမိန်ထုတ်လို့ရှိတဲ့စစ်ကောင်းဆောင်တွေဟာစစ်မြေပြင်မှာထိခိုက်ကြဆုံးမှုများတဲ့အခါမှာအောက်ခြေအရာရှိစစ်တီတွေစီးဖောက်လို့သူတို့ရဲ့ဗီဒင်ရရာတွေအစွမ်းမထက်တာဆိုပြီးရှာကြံအပြစ်တင်တာတွေလည်းရှိပါတယ်။ဝတ်သားမစားရဘူးလေ။ဟုတ်တယ်ဝတ်သားမစားရဘူး။ဝတ်သားမစားရဘူး။အကောတောင်းဆောက်တော့ဘာလို့မစားရလဲဆိုတော့သူရိဒနာလို့ကောလူကြီးကရိဒနာဆိုတာအဲ့ဒါတော့ကျူအောင်မှုပေါ့ကျူအောင်မှုကဒါပြောင်းမှုစင်ပေါ့နော်။ရိဒနာကတော့အဲ့ခါကျတော့မစားကြဘူး။ဟုတ်တယ်။အဲ့မှာဘာဖြစ်လဲဆိုတော့တရုတ်နေဆက်ဗျာကျွန်တော်ကတရုတ်နေဆက်နောက်ပိုင်းလို့ပြီးသားမှုမှာဝတ်ပဲရှိတာ။ပြောရစင်တော့ဝက်ပဲရှိတာလေစားတရအကောင်အဝက်ပဲရှိတာဘာကောင်မှမရှိဘူးငွားလည်းမရှိဘူးစိတ်လည်းမရှိဘူးအဲ့မှာဝက်ပဲရှိရအဲ့တော့ဝက်သားမစားဘူးတော့စင်ပြေခေါင်းနေရလဲဟိုအဋိဌံထားလို့တော့အဋိဌံထားလို့စားဟုတ်တယ်နောက်နေလိုက်အောင်နေလိုက်ပြီးတော့ခိုက်တာခိုက်တာဘာညာလူကြီးရဲ့ကျွန်တော်ကြားတဲ့ထူကြပြည့်တယ်ကြားလိုက်ကြားတာဆုံးတာတွေပါနည်းလေးထိနာထိများလာတယ်ဘာလို့ခိုင်းလဲဆိုတော့ဟိုဟာတော့အင်းကြီးမှာနီယောင်နီယောင်စီးခိုင်းနေနီယောင်နီယောင်စရရောက်လာတယ်။တကယ်နေရောက်လာလို့မသိဘူးနီယောင်စရ။ရဟန့်နေပဲပို့သလားမသိဘူး။အဲ့လိုမျိုးကတော့အရန်အားဖြစ်ရသူကအဲ့ခါကျတော့ရဟန့်နေပဲပို့လိုက်သလား။ဘယ်လိုပဲရောက်လာလဲမသိဘူး။နီယောင်စရနီယောင်စရခြီးရတာပေါ့။စစ်ကောင်းဆောင်တွေရဲ့ဗီဒင်ရရာယူသွတ်မှုတွေကြောင့်ရှမ်းပြည်နယ်မြောက်ပိုင်းကတိုက်ပွဲမှာအစားအစာချိုးချိုးတက်တက်နဲ့တိုက်ခဲ့ရတာကြောင့်ထိခိုက်သေဆုံးမှုတွေများလာတဲ့အချိန်မှာအသားစားဖို့သူဦးဆောင်လှူရှာခဲ့တာကိုအထက်လူကြီးတွေသိသွားခဲ့တယ်လို့ဘူကြီးပြည့်ကျော်ကပြောပါတယ်အဲ့ဒီနားလေးမှာဟိုယုံမှုတော့ရှိတာကိုတန်မှုတော့ရှိလာတာမြင်တော့လားမြင်တော့ဟာဒီဝသားဘုရားရောက်လာတယ်လို့နော်ဒီဝသားဘင်းဒီဝသားဘုရားရောက်လာတယ်ဆိုတော့အဲ့မှာအာဒီဘူကြီးနဲ့ဦးသိပြီးတော့မှအောက်မှာတော်ပြီးတော့မှကျူလာတာပါခင်ဗျာအဲ့မှာအဲ့တော့ကျွန်တော်ကြောင့်ပဲဒီစကန်းကမရသလိုဟိုဖြစ်တာဖြစ်တာအဲ့မှာသူတို့ရဲ့အတန်ယုံမှုတွေသားမှာအတန်ရင်းနဲ့လည်း၃ရင်းရှိတာဟုတ်ဒီတော့အဲ့ဒါမှာဟာမင်းကွာပြောလားကျောင်းကအပေါ်ကပြင်းပြင်းထန်ထန်တောင်းမြစ်ထားရဲ့ဓာတ်ကနေပြောရစီမင်းဒီဟာကိုလုံးရတယ်ပေါ့နော်ဒါလုံးရတယ်ဘာလို့ပြောလဲဟိုအောက်မှာတကယ်တမ်းသားတရားမရှိတာရေပေါင်းကတော့ကြာတော်ကြာတဲ့ဟာကတော့ဖြည့်ချင်းလိုက်တဲ့ဟာကတော်လေးကိုကြီးမားတဲ့ဇာတ်သမုဒ္ဒီကိုဟိုဖြစ်ခဲ့တယ်ဗီဒင်ရရာနဲ့လောကီအစီရင်တချို့ကိုတိုင်ရင်တက်ဖွဲ့ကခေါင်းဆောင်တွေရဲ့စစ်ခိုင်းချက်အရာလုံးရတာရှိသလိုတချို့ကတော့နေပြီးတော့စစ်ယုံကနေတိုက်ရိုက်လာတဲ့အမိန့်တွေဖြစ်တယ်လို့သိရပါတယ်။စစ်ဗိုလ်ချုပ်ကြီးတွေရဲ့အခုလိုမျိုးဗီဒင်ရရာယူသွတ်မှုတွေဟာကုသပျောက်ကင်းမှုခက်ခဲတဲ့အခြေအနေတစ်ခုတောင်ဖြစ်နေပြီလို့ဗိုလ်ကြီးပြည့်ကျော်ကပြောလိုက်ပါတယ်ခင်ဗျာ။ဒီဟာဒီကတော့ပြောပြလို့မရတော့ဘူးလေ။သူကတကယ်ကိုဖြစ်သွားတယ်။ဟောင်းယွင်းတဲ့ဟာတွေကတော့ဒီ mindset ကတော့ချေကုပ်မိနေပြီ
အဲ့ဒီအတိုင်းဝိုင်းကြီးကလည်းတော်တော်လေးကိုဒီစစ်တပ်ထဲမှာပြန်တယ်ပေါ့နော်အဲ့ဒီအတိုင်းဝိုင်းကဘယ်လိုလဲဒီစစ်တပ်အတွက်ကတော့ကင်ဆာရောဂါလို့ပေါ့နော်ကင်ဆာရောဂါ